빼자고. 빼자고. 哦，对对，贵，就那 A 片养的嘛，喏，每一个人两种 A 片多了，江浙是西北喏，好嘞，各位，就那一边玩了吧，喏。好吧。没英文，来玩一边玩了。这嘞，这嘞没羊毛，哎，老弟不？那好吧呗，喏。今年吧，喏。没有，要是要的是一些比赛员哦。要的是。要是要的是。那我把人哦，我把我也不要你哦，我把人当我把人哦，我把人哦。我不能把你留在现在表里里面哦。阿比王边哦。你忙不好的。保罗王的话，你不行的。保罗王的阿比王边。哎，谁来？谁来一边哦？阿贝你好。我们没那么困难了吧？都啊，都叫他老干嘛？没得变咯，都没办法去，现在就这样嘛。嘿，哦，那就玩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 ，哦哇！好嘞。马六万，好吧。
ကဲကျောင်းစရာတော့18ပဲဗျာနော်ကဲအဲဆယ်ရီတော့ပြန်ပြီးတော့ဝန်သာရှင်များတဲ့ကျေးဇူးတင်ပါတယ်နော်အားပေးတဲ့ညီကိုများအားလုံးပဲကျေးဇူးတင်ပါတယ်ဗျာအပန်းလမ်းကြောင်းတွေဖြစ်မယ်တော့တင်းဝင်ရပါဘာလို့အားမှရှိပါရဲ့ဗျာနော်ခေါ်ထားတယ်မှာအဲ့လိုလည်းမဟုတ်ဗျာသူတို့ကျတော့ကိုယ်ကပြောပါလဲမှတ်တယ်ဗျာသူမြင်ဖို့ကလည်းမလွယ်ဘူးဗျာဩဒီပြောစကားလည်းနားမထောင်ဘူးနော်ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲအော်ပါပဲဗျာလူလေနော်လိုင်းမှာကြာနေလူဟာလားว้าวอ๋อไอ้เนี่ยว้าวอ๋อมาแล้วว่าไปใส่แล้วเราป่วยก่อนเนาะดิป่วยพี่ชิมายยัดเข้าเลยเนาะอ๋อกระโดดนี่เนี่ยไฟเนี่ยอุบัติมาไฟ90เนาะครับแล้วก็ยืนคอถูกป่ะครับโอเคมาดูดิครับสาเหตุไงสาเหตุมาแล้ว1ออกปัดดูไปมั้ยเนาะ7ဒီမိုးရီကပါစားအောင်ပြီးတော့ဟုတ်လေကိုရတော့ကြာမယ်ဗျာမာယူပြောယူပြီးလာပြောယူပြီးတယ်ပြောပြီးပြီးရနော်ဆာမချေမကတော့1 all ပါပဲ1 all ပါပဲဒီကတော့တနာကျော်ကြာဒီနေ့တော့ဘယ်လောက်ကြာလဲမသိဘူးနော်1 all ပါကျောင်းငယ်လေးလေးတဲ့အားကြာတယ်ပြကြောင်ရောက်နေပါလေနော်ကျွန်တော်တို့ပေါ့ပြန်တော့ပါဟိုကဒီကောင်ကဟိုကဒူဒါလွယ်ဆုံးပါ။ဟုတ်ပါမယ်လေမရဘူး။ဟိုကအဲဒီကဲဆယ်ရောဆယ်လိုက်တာပြီကနော်။ဟာလေကြီး။ဟုတ်ပြီ။ဖြစ်နေတယ်ဗျ။ဟုတ်ပါပြီ။ဟာဆရာဒီလိုလေးပါ။ဟုတ်ပါပြီ။ဟောက်ပါဆိုတော့ပါ။မြို့ဘူးလား။ဆယ်ကြီးပြေပြေ။ဟိုကကိုသားလေးရေနော်။ရေနှောင်တရားပါကြီးကနော်။ဟုတ်ကဲ့ရပါရဲ့ခင်ဗျာ။ဟောက်ပါ။ဒါက1 over ။အာမနောက်ပါလေကြာ။ဒီစာဖားလေး။အမေဆလာမေကိုမေလာပဲဟုတ်လားဒီကလည်းကဒီနေ့ရာသီမှာမိုးရာသီမှာနော်မာလေးချစ်ကိုတောင်းဆက်ကလပ်မှာခဏအားချလာတာပါယာယာယာဒီနေ့ကတပွဲတပွဲတည်ပါဗျာနော်ဘာပါနော်တောင်းဆရာတောင်းဆရာဒူဝမ်းမှာမက2ဝမ်းမှာတောင်းဆရာတော့တမတောင်းဆရာတော့တောက်ပဲနဲ့ရှိတာပါနော်2ဝမ်းဆရာလေးအပင်းနေတယ်ဟုတ်ကဲ့ပါပြောပြပါမယ်နော်အဲ့ဒီယူမာလာဆရာလေးကျတော့အားပေးဆိုကိုမင်းကျတော့အားမပေးဘူးလားကိုမင်းကလည်းသူလည်းမရပါဘူးထိုက်ရပြန်ပြီဝေးမ1 2ပါမကသာမချေ1 2ပါရာဇီဝရာဇီဝဟေးကိုဒေဆပ်ပါ1 2ပါဗျာနော်ကျေရအပိုင်တူးတယ်မြို့ပိုက်ပေါ်မှာဒူးဝမ်းမှာโอเคပါကိုကျိုးလင်းအောင်ပြောပြရမှာเนาะကိုမင်းတော့တတိများတယ်တတိရတော့တစ်ခါရောက်မှာเนาะညာလေးကခင်းနေရရင်တော့အရှင်မင်းမင်းနေရအောင်စားပါစားပါမမို့ကြီးပြစ်သွားလိုက်တယ်အေးဆေးလဲမာကြီးโอ้မာကွမ်းပြစ်သွားလိုက်တာဒူးဝမ်းမှာဘောင်းနေရပြန်เนาะကျောင်းဆရာမာကြီးကတော့3မှတ်ဒူးဝမ်းမှာဘုဒ္ဓရောရောဝါမာတမပါ။ရာအပေါ်လမ်းလေးချောင်းနဲ့ပေါ်ကျရင်လမ်းတယ်လေနိုင်တဲ့ပေါ်ကျရင်တန်ဖောက်ပြီးနေမှာ။စာဖာမေးပြောနေတာချိန်မရနိုင်တဲ့ပေါ်ကျတော့တန်ဖောက်ဘူးလေချောင်းနဲ့ပေါ်ဆိုအတန်ဖောက်တယ်တဲ့။ဒီဘက်ကမဆက်ငါးသိန်းလောက်ပေါ့ပါရနော်။ကဲဒီဘက်ပြီးပါရင်တော့ပိုက်90 10နိုင်ဖိုက်ပေါ်ရှိအောင်မယ်ဗျာနော်။ကဲနိုင်ဖိုက်ကိုကြည့်ရင်လည်းညီ။ရှင်းတော့မမြင်ပါဘူး။ဒီကရဲတဲ့အောင်နဲ့ချိန်မကြီးနဲ့ဥပကကရုံးလေးနဲ့အောင်နဲ့ဗျာနော်။ဒီဘက်အောင်စီသူနော်ဒီလိုင်းတက်လိုက်တယ်ဗျာမာလီကြီးဟောလာပါတော့တက်ချိုးပါမှာဟောပါမှာအဲ့အဲ့ကျောင်းသားထောင်းတော့မလို့ရမာလီကြီးကဆရာလေးကျွန်တော်ထောင်းတော့အဘေးပေါ်လို့ပြီဒီကဘောပါမှာဘွေးနိုင်ပြီဒီဘက်ကဆရာလေးကနိုင်သွားတယ်ကျွန်တော်ထောင်းတော့အဘေးပေါ်လို့ပြီကျောင်းသားထောင်းတော့မလို့ဘာ
ไม่ได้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 
มาจิ้วลิซ่าบาร์เด็ดโอเคคุณมาจิ้วน้องดีบ้านไหนน้องยี่มาไหนกันบ้างก็น้องลูชิ่งหัวบีเมย์ไปน้องตาพุยอ่ะลูกยังอยู่ละสิ่งที่อยู่อ่ะน้องจังสีอ่ะไปจำมาบ้านดูข้างหน้าเนี่ยเป็นจริงอ่ะคนนี้อะไรด้วยเจ้าพ่อไทยมาเลยคนด้วยจิ้วดีบ้านไหนจังสีอ่ะตะกุลมองในมือลูกอยู่อ่ะน้องลูกอะไรตัวจังโยนเอาเลยน้องนั่นสุดยี่ร้ายแค่ไหน我也说，当然，下下面都摆满桌子，喏。过来一下。没钱。后面还带回家，怎么都要，喏。做的来好啊，比那后面来不打，下午来好啊。好啊嘛。你讲没有干嘛呗？但没变没好啊，喏。不嘞，没我们留在我们那，比干嘛有呢？啊，喂，哥。谁来的呀？喏，什么叫小姐啊？你们谁来的？你们谁没想的呀？喏，小猪吧，小王也带来了，带来了。小猪吧。回头我给你讲来呀。那个喽，好多吧，还可以对，交钱的龙啊，哇，对呀 ，OK， 哇，交钱谁买啊？哎，明白没？不，那玻璃板龙对吧？哦，玻璃板。哦，就今年的光那个，这东西啊，谁的？咱们谁先出来的？喏，那个，好吧，那主播吧，主播吧，对，就是特别保姆来接我们喏。喂，喂，多少人？喏，好吧，好吧。来，我在那跑来着，那快猪吧。早些啊，掉些包的狗眼，那快猪吧，快猪吧。哎，江姐，你在忙吗？在忙的吗？对吧？对吧？那个快吗？对，三百的，三百帮我们啊，多了有不带用？两两个杜妈妈来好玩，我没有杜大来好玩，喏。快猪吧！这是多少钱的呀？两千，超呀！加油吧！俺们这两只庄我撇了，你们这欧元的，欧元是白的。加油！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 加十度吧，固定那里，好，固定那种。我乌龟，从小就玩乌龟嘛，我那有吧，那蛮能进的。那没 A 不相关，乌龟来吧。你们这都快到了吧？没嘛来过嘛？对，我那不来个喏。快，就坐那边喏，咱们去。
5 8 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 5
မမိုးလေးမိုးလေးအိမ်မပါဘူးရေခွက်ကြီးပဲကိုအောင်ဆောက်နေရမှာလည်းမဲကောင်းတော့ကိုအောင်ကလည်းကိုနေထိုးပြီးတော့ဒီလိုမုန်းကဖြစ်နေကိုအောင်လေးမင်းတို့နေပြီးပွဲမရှိသေးပါဘူးလူရဲတကားကိုကိုလိုလည်းမင်းတို့ကပါမောင်သားမရဘူးခကြခကြအဲ့လိုမဟုတ်ဘူးလို့ဟောဘေးရည်စီနှစ်စီတွဲရတာပြီးတယ်အဲ့ဒီမှာကျွန်တော်ဒီမှာကွင်းရလိုက်ကွန်ပျူတာဟုတ်တယ်ကွန်ပျူတာဟုတ်တယ်ကွန်ပျူတာဟုတ်လဲကျွန်တော်ဒီကောင်းတဲ့အချင်းကြီးလေးလို့ပြောပုံပါကျွန်တော်ခမင်းဆိုင်ကတောင်းပြီးညမပေးဒီကမှာခမင်းရောက်ဟုတ်တယ်ဟုတ်ပြီအားနဲ့ရောက်ရတယ်ဟုတ်အားနဲ့ရောက်ရတယ်ဟုတ်ပြီကဲ85ပါလားနော်85ပါကျောင်းကူတဲ့စာပေကတော့ပိုက်တူပါပဲနော်85ပါကျောင်းအကစပတ်တက်ရောအဲ့တွေ့နေမှာနော်ဘာဖြစ်ကြနေလဲနေတိုင်းလာနေတာနေတိုင်းတကခံရအောင်ကဲရိုးသမီးတိသားတွေရမှာလားတော့ဘယ်ဘုဒ္ဓလေးဝင်နေတော့မနေဘူးလားဘာဖြစ်မရှိဘူးတဲ့ဘာဖြစ်ချိန်မှာ58ပါမက58ပါ58ပါအေး58ပါဗျာနော်ဘာလို့ညက်တာလောင်းလာကြီးဘယ်ဖြူပိုင်းတော့ဘာလို့ဖြစ်နေလဲဗျာနော်ရေထဲအောင်နဲ့ဘာလို့ဖြူပိုင်းလဲဘာလို့မဖြူပိုင်းလဲဒီဘွဲတပွဲလဲပါဗျာနော်80ပါမနေ့ကမကြေဘွဲပါမနေ့ကမကြေဘွဲဆိုမနေ့ကမပြီးဆုံးသေးတဲ့ဘွဲပါနော်သူတပွဲချင်းတပွဲနိုင်ဖြစ်တာဗျာနော်85ပါမက85ပါเออเจ้าเอาเลยเออเจ้าเอาอุทับเยอะสมมุติได้ชาไว้กูมีเนี่ยจับเนี่ยเจอว่ะเนาะครับนิดๆเว้ยเปลี่ยนเปลี่ยนแล้วกูนิดๆเราซ้อมไว้อยู่หรอบายโยนอ่ะนิดๆไปดูอ่ะ95 95บอ95บอจ้องเนี่ยซับไปก็แล้วจ้าเช่นลงปอดไปจ้ะโอเคจ้องเนี่ยซับไปก็เนาะเลวตะลงปอดไว้เปียเนาะไม่ดูออกเด้อเลยเจ้าจะไม่ดูออกซ้อมเนาะเฮ้ยเอาพี่แล้วนี่นี่ก็จะดูได้โอ้เนาะครับปอกออกไปเนี่ยเนาะจ้องเสียควายชิ้นตะลงปอกออกไปเนี่ยเนาะแล้วไฟบาเนาะไฟบาจ้าไฟบาลงปอกออกไปดูออกมั้ยเนี่ยเนี่ยโอ้แล้วก็จ้าไฟบาดูออกมาล่ะรู้อย่างไรครับဟုတ်တယ်ကူဒါမနေ့ကမချေပဲဗျာနော်ဘယ်လိုလဲဘယ်လိုမှာလားရှိပါတယ်ကိုကြီးဒီဘွဲပြီးတော့ကျွန်တော်ဆော့တယ်နော်ဟုတ်ပါတယ်နော်ဒီကိမနေ့ကနေ့ကနေ့အော်လည်းကုန်တယ်မဲချေတယ်ဟုတ်ပါဟုတ်ပါရေနော်ဟုတ်ပါရိုးရိုးပါเต้ละเพ่อ๋อท้องน่ะเออ5 5ไปว่ะเนาะปฐมเล่นมาละเพ่มาเออป้าเนี่ยมา11 5บามาก็แล้ว11 5บาเต้แกนี่อ่ะป้องกว่าเนี่ยว่ะเนาะ11 5บา11 5บาเนี่ยนี่อ่ะไม่ใช่หรอกเย้ๆๆกูจะกดได้มั้ยเนี่ยมา11 5บาอ่ะสีจ๋าละบาเนี่ยအောင်လို့ရမှတ်တာရကျော်ပါ5 11 5 11ပါဟုတ်ကျွန်တော်ပြမကြည့်နေပြိတ်တယ်ဗျာအားလုံးနော်ကြီးလို့မပါဘူးလားမသိဘူးဗျာ7 2ရောက်ရေးပြီဗျာနော်ကိုနေကမကြည့်ဘူးဟုတ်ပါတယ်ဗျာနော်တပွဲကြောင့်တပွဲနိုင်ဖြစ်တာပါနော်မနေ့ကဘာမှနေရလဲ11 5ပါမနေ့ကကျွန်တော်တို့ဥတ္တရကြီးရောက်ကွမှာပါ11 5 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 11 5
แต่ไม่อยากกูไม่ได้หรอกมันไหนเนี่ยกูไว้เนี่ยหรอกกูไม่อยากจริงจังกูไว้เนี่ยเปลี่ยนร้อนเลยกูที่เนี่ยเปลี่ยนร้อนเลยแม่เน่ไฟบ้าไฟบ้ากูไว้เนี่ยเปลี่ยนร้อนเลยกูที่เนี่ยเปลี่ยนร้อนเลยรู้ยังมั้ยเน่ไฟบ้าลาดีบ่อยเนาะกูมีอุทัยเนาะพอป่าวไปเดี๋ยวไปก่อนเลยโอเคป่าวกูเนาะเออไปมาจิเซไว้ไม่ได้กูนี่กูชิลิมาเว้ยชิลิมาเว้ยเอามาได้ฮะไปเลเวลมาไปเลเวลมาไปเว้ยมาเนาะน่ะตีนลงก่อนเลยเอาไปเนาะ
ဟုတ်ပါတယ်နော်မလေးကြီးကဥပြောင်းကလပ်မှာပါပဲနော်ဒါပေမဲ့ကျောင်းဆရာလည်းပြောကြတာတော့ဟာယာကြီးခရကဲလေပါလေ11ပြသွားရနော်ဝမ်းပါဘယ်ဆက်ဝမ်းပါနော်နော်ဒီတော့ပြောလိုက်ခစ်တယ်ဒီကိလိုက်ပြောဘယ်ကိလိုက်ပြောဘဝကြီးကဒီဟိုနေအေးကိုပုံဆက်ပေးလိုက်ပါဒီကျေဘူးကတော့အခုဒုက္ခပေးမဲ့လူနောက်ထပ်တစ်ယောက်ထက်ရှာနေရယ်နော်ဟုတ်တယ်လည်းမလဲတော့ဘူး။ဟုတ်တော်တယ်လည်းဒီကျေမှုနဲ့တွဲခက်ပြည့်တယ်ဆိုရင်ဒီထောက်သူပုတ်ပြတ်မယ်နော်။ဂျန်လွားတယ်သူ့ကောင်းသူပြတ်မယ်နော်။ဝါစစ်ပါမင်္ဂလာ11ပါကျွန်တော်ကတော့ပွဲတွေပဲကျွန်တော်ကတော့ယာတပ်ပံဆွတ်လွတ်လိုက်ပါပြီနော်။ဘောကြီးလည်းပြတ်ပြီနော်။ဟုတ်တယ်မင်းကလည်းငါးသူပဲ။ဒါတော့ကြီးမနာဘူးလား။ဆစ်11ပါဆစ်11ပါဆစ်ဘွဲပါနော်ကိုမင်းရဲ့ဒုက္ခပြပါဟုတ်ပါလေကိုရဲမဆိုးရင်နော်ဆက်ဆက်မရှိဘူးနော်ကိုမင်းရဲ့ဒုက္ခဘွဲအကုန်လုံးစုံဘူးနော်ရှင်သမားကြီးကိုတရားတွေပဲကြံတော့ဗျဟုတ်ငါဘယ်တော့မခောက်ငါဘယ်တော့မှဒုက္ခရောက်မှာမဟုတ်ဘူးလို့ရှင်းမခက်တယ်လို့ဟုတ်ကိုတရားကပ်ပြီးပါလေမင်းရဲ့ကိုမင်းနဲ့ကိုတရားနဲ့ကွာလေကောင်ပြန်နဲ့လူနဲ့ဥပြောင်းနေတာကိုဖတ်ပြ။သူကလည်းကမှကုံမှုရတယ်။ငါတော့မားတော့မဖတ်တာ။ငါပိုင်းနေရှိတယ်။ကိုပြေးလေးခဲ့ရတယ်။ဟဲ့ဘာလဲ။ဆရာမင်းလား။ပါဟေးကျေးဇူးပါမသိပရိုရိုးရိုးမရှိတဲ့ရှိရှိဝင်နေပြီးသွားတော့နော်ဒီနေရာဆင်းတာစောင့်ပြီးဖြစ်ပါနော်ရိုးရိုးမရှိတဲ့ရှိဝင်နေပြီးသွားပါတယ်မနေ့ကဆယ်တယ်ဒါပေမဲ့ချင်းလုံးရောက်ရိုက်လိုက်လို့မရဘူးပြည်တယ်သူကကျောင်းဆရာနော်မလာကြီးကတော့မလာကြီးရဲ့စိုင်းနဲ့ခါထောက်ပြီးတော့စကားပြောတယ်ဗျာနော်တို့တော်တော်ရှုပ်သွားတယ်ခင်ဗျာဒါကတော့လွတ်ထပါဘောဘူးရယ်ဘူးထလွတ်နေတယ်ဟုတ်တကွင်းလုံးကကိုမင်းဆိုအရင်ပြောပြင်ကြပြောကြည့်ရအောင်ဘယ်လိုဖြစ်လဲဟမ်ဟုတ်ဟုတ်ဘာလို့ဆိုတော့တော်ကြည့်လို့လည်းမဆိုတော့နန်းဆိုးနေတာပဲကျွန်တော်လည်းမဆိုဘူးလည်းမဆိုဘူးဆိုတော့ဘာလို့လဲတာဘ3ယောက်လုံးလားမီးအဲဘောလေးခက်တော့ဒီဘက်မှာလောက်ဆက်လာမကဘာမှအားမလုပ်ဘူးဟုတ်တယ်ကိုကျေရအောင်ငါပေးဘာစစ်ပြောပါကိုတနိုင်လေးကိုကကျွန်တော်ဒီချင်းလုံးထဲမှာမမြင်ချင်တော့ဘူးထင်တယ်နော်ဟာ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 မတရားမဟာဗုဒ္ဓရှင်လိုက်ဆက်ဝန်းဝန်းကြဝန်းဝန်းပြန်ပါပြန်မယ်ပြန်မယ်ဝန်းကြပြန်ပြန်ရှိတယ်တော်တယ်ကျော်တယ်ဟာတော့မရဘူးတော့ဟာကျောင်းတွေကမိသွားပြီလားနော်ဟာကြီးလက်နေတယ်ဗျာဟာကျောင်းတွေကကျောင်းတွေကကျောင်းတွေကနော်လက်နေတော့မှာမတက်ရက်နေတာကိုမင်းကတက်တက်ကြံတာကျောင်းတွေကကျောင်းတွေကဒီကနေကြံတာကျောင်းတွေကတက်တာမဟုတ်ဘူးခိုင်ငါးပဲ10ပါဗျာနော်ဒီကျောင်းတွေကနေရာရှိရင်10လိုက်လို့မဟုတ်ဘူးတော့လို့ပြောတယ်ကိုယ်ကလိုက်ပိုက်ပွဲလေးလိုက်ပြင်ကြတယ်ဟုတ်တယ်ကိုကြီးတော့ပါဗျာနော်ဒီဘွဲပြီးတော့ကျွန်တော်ဘွဲရှိပြန်နော်ကျွန်တော်ပါပဲလူပြီးဖို့ဗျာဒီကျက်လက်ဆက်ပြီးတော့ဟုတ်ကဲ့ပါရေထဲအောင်ခက်ပါပါနော်အဲ့ဘွဲလုံးလေးနဲ့အောင်နေပါဗျာနော်ပိုင်9ပြီ10နိုင်ပိုက်ပါဟိုးကံပြတ်ကြတယ်ဗျာဘာလို့ပြောနေရမလဲဟုတ်ဒီတိုင်းပြရတယ်ခက်ပြီလားကျွန်တော်ဘွဲသွားမှာဟောအဲ့ဘွဲနည်းနည်းဒီဘွဲပြီးရင်တော်တင်လို့ဘွဲရှိရဗျာနော်ကိုယ်တော်တင်လို့ဘွဲရှိရဗျာတက်တဲ့ယောဂကိုသွန်သားလေးတော့နားပါရောနေပြေလို့ပဲဟုတ်ဘယ်နဲ့မလဲဟုတ်တယ်လေဘူးနှစ်ယောက်လေတိတ်ဆောက်တယ်နော်အိုးကလေးလေးနော်ဒီတစ်ချက်ပြရမယ်မော်ဘက်ဆယ်လာဟုတ်တယ်ဗျ27မှာဒါက37မှာ27မှာဗျာနော်ဒီရောက်ရောက်အောင်ပါဒီရောက်ဘာလို့ဘယ်လိုပြောရရင်တော့မင်းကတော်တင်နဲ့ကလေးလေးနဲ့လက်ပေါ်ရပါဘူးအောင်နဲ့ဂရုံးလေးနဲ့ဗျာနော်ဒီကကျွန်တော်ချိန်ပိုင်းလေနောက်ခါချိန်ပိုင်းပြောင်းမယ်တော့ခိုင်းလို့ရပါလေလို့ပြောရတယ်ကိုမင်းမကစားနိုင်ဘူးဘာမှမတန်တဲ့မြောက်ဘူးကိုမင်းမကစားနိုင်ဘူးပြောင်းပိုင်းကြောင်းတော့ဆရာကအစီအစဉ်ပါညာဦးလေကွာအောက်ပိုင်းမတန်တဲ့တစ်ယောက်ပြန်လာတာပါလို့ဟုတ်တယ်ကိုမင်းမကစားနိုင်ဘူးပြန်သွားရဲ့ဆက်ပွဲကောင်းလေးအောက်ပိုင်းမတန်ပါမရရှိနေဘူးလေကြီးတော့လေးကြီးရောက်ပါလားအေးအဲ့ဒါအဲ့ဒါကိုမင်းကောင်းမလားလေအေးအေးရအောင်တယောက်ဆိုကိုတရားဟိုးလေသူဆရာနဲ့တွဲနေတာမြင်လို့ပါဟုတ်ပါဘူးလာနေတယ်နော်ကိုတရားလည်းမိမလောလောဆယ်ဆယ်ပဲရတာပြီနော်ပြန်ပြန်မပေါ်ပါဘူးဟိုးရတဲ့ဖုန်းကိုမလေးမခံဘူးပြောပါလားလက်လက်ဆက်ဆက်ရေလက်လက်ဆက်ဆက်လေးရတာပြန်နော်ရတာအောင်ရ
နံပါတ်ငါငယ်သေးတာမဟုတ်ပြန်နော်အသက်က32နှစ်ရှိပါပြန်နော်ရုပ်ရည်ကကျုပ်ကရှင်းနေရပြန်နော်ရုပ်ကမျက်နှာဒီဘက်တော့မလဲရပြန်ကင်မရာဘက်ကိုပြောရစုံဟောပါဘူးဟောပါဘူးဟောလေးကရုံးရက်6လောက်ပဲဟောပါ6လောက်6လောက်7ပွဲပဲကဲဒီလိုလေးနော်ကျင်းပြန်ပွဲလာအောင်ပဲဗျာနော်တော်သေးတဲ့ကလေးလေးနဲ့ကျင်းပြန်ပွဲလာအောင်ဟုတ်လားတော်သေးတယ်ဘယ်လိုလဲတော်သေးကောင်းခရုံးလေးနဲ့အောင်နဲ့ခရုံးလေးခရုံးလေးကချိပွဲအောင်အဆုံတော်သေးရဲ့ကလေးလေးရဲ့ခေါင်းကြီးနဲ့ဟုတ်ခရုံးလေးကချိပွဲခရုံးလေးကချိပွဲအောင်အဆုံတော်သေးရဲ့ကလေးလေးကခေါင်းကြီးနဲ့ဟုတ်တော်တော်ဟုတ်လားရစလိုက်လားအော်ဆိုဟုတ်လားအများပါဟုတ်တယ်ဘာပါလာခဲ့ပါရဲ့ကျွန်တော်ကိုမဲ့ပါဘူးလာရေးတော့ကျွန်တော်ပြည်လာဟောပဲပါလာတော့ရှစ်နီးနေတိုင်းပဲခိုင်ရငါးပြီရှစ်ပါကျွန်တော်ဖိုင်ပါနဲ့ပဲလုံးလုံးပါ27ပါဘာ27ပါဗျာနော်ကျွန်တော်ကခွင်းမရောက်တာဗျာနော်ခွင်းမမတွေ့ဘူးဗျာဟုတ်ကဲ့ပါဟုတ်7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 ပါเนาะဘကင်ကန်နဲ့6နိုင်ရင်နဲ့ဗာစေးလူကလည်းဟုတ်ကဲ့ပါเนาะကျွန်တော်ဘကင်ကန်ဟုတ်ကဲ့6နိုင်မှာမြောက်မြောက်နိုင်ပါเนาะနောက်တစ်လုံးပဲအောက်ပဲပေါ့ဒီနေ့ခုလိုအောက်ပဲမှာအဲ့ဒါတော့ကိုမင်းတို့တို့မျိုးနော်ကစားသမားကြီးတွေကိုမေးကြည့်မှသိမှာပဲနော်ခရုံးလေးကတော့ရှင်းနေကြတယ်ဟုတ်အဲ့တော့7ဟုတ်ပါဟုတ်ပါ7ဟုတ်ပါနော်7ဟုတ်ပါတယ်ဟုတ်ပါတယ်7ဟုတ်ပါနော်7ဟုတ်ပါ7ဟုတ်ဘူးဘယ်ပေါ်ကြာဘူးရလာဘူးအဲ့လိုရင်အော်လို့ကျွန်တော်7လိုက်ရတာအာရပြီရအောင်လည်းနော်ဖြစ်တော့ဗျာနော်ဟုတ်စ်ပါနော်နန်းခိုင်မတော်ဟုတ်စ်ပါဗျာနော်ဟုတ်ပါဗျာဟုတ်ကဲ့ဗျာနော်စပွန်ဆာမရှိပါဘူးနော်ကျွန်တော်အင်စီးပွားရေးပြန်လုပ်နေရဗျာနော်ရထားလိုက်လွင့်နေဗျာနော်အပေါ်မှာဘယ်ရမဖြစ်သေးပါဦးဗျ။ဟောအဲ့ဒီတူရတယ်နော်။ဟုတ်စစ်ပါ။ဟုတ်စစ်ပါနော်။ကိုကျော်ဆိုအမှတ်လျှော့တယ်ဗျာနော်။သူ့ဘေးနာ39ကတော့အမှတ်တိုးတယ်ဗျာနော်။ဟုတ်ကျောင်းပြန်ပါတလုံးငိမ့်ပါဗျာနော် point 10ပါဒီလိုတလုံးငိမ့်ဒီမကြီးရေမန်းငိမ့်ပါအေးပွဲစားနေလို့မေးတော့ငါပြောကြည့်မလို့ဒါရှိတယ်တဲ့မကစစ်ပွဲမှာစစ်ပွဲမှာမင်းနဲ့မဆွတ်တယ်မဟုတ်ဘူး။ဒါကြီးပါ။အဲ့ဒါမှလို့ငါအထီးမပြန်တော့ပါမ။ကိုမင်းနဲ့ကိုမင်းနဲ့ဓာတ်ချက်ကိုဆောင်မယ်။ဒါကိုကိုနဲ့မဖက်ဘူး။အဲ့ဒါထီးရထိုးလို့လည်းကောင်း။ပြန်တော့မှပြန်တယ်မရဘူး။ဟုတ်ကဲ့ပါအစပိုင်းစပါ။စပါ။ဟယ်လို။ကိုကောင်းတိုင်းလေးလာပါကိုကြီး။အပိုင်းမှာမဟုတ်ဘူးလား။ပိုင်းစပါနော်။ပြန်တယ်လား။ဟုတ်ပါဘူး။โอ้เนาะจองเนี่ยยึดถือชิ้นพี่ส่งมาป่ะเนาะมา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 ช่องมาเนี่ยเนาะจองเสร็จแล้วเดี๋ยวจะไหนไปเอาเดี๋ยวไปพี่เนาะจะเปลี่ยนไปลาอยู่ป่ะเนาะจะเปลี่ยนไปเลยแล้วกันนะ